မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2022ခုနှစ်ဒီဇင်ဘာလ14ရက်နေ့အထိအနည်းနီးပါးဒါကာလာအတွင်းမှာနိုင်ငံတော်ဝန်စစ်ပေးဒုက္ခသည်အတန်းနီးပါးအထိရှိလာတယ်လို့မြန်မာမဟာဗျူဟာနဲ့ဘူဝါဒရေးရာလေ့လာရေး Institute ISP မြန်မာကပြီးခဲ့တဲ့ဒီဇင်ဘာလ29ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်2021ခုနှစ်အတွင်းဒုက္ခသည်5သိန်းခွဲကျော်ရှိခဲ့ပေမဲ့2022ခုနှစ်အတွင်းမှာတော့ဒုက္ခသည်1.3သန်းကျော်အထိနှစ်ဆကျော်တိုးလာတာပါမြန်မာနိုင်ငံမှာစစ်တပ်အာဏာမသိခင်ကပြည်တွင်းစစ်ဘေးဒုက္ခသည်9သိန်းနီးပါးရှိနေသလိုအာဏာမသိခင်နဲ့တိမ်ပြီးကာလ2ရက်လုံးမှာနေဆက်ကျော်ထွက်ပြေးရတဲ့ဒုက္ခသည်အရေအတွက်ကလည်းတသန်းကျော်ရှိနေတာကြောင့် ISP မြန်မာရဲ့စီးရင်တွေရအခုဆိုရင်ဒုက္ခသည်အရေအတွက်3သန်းခွဲကျော်ရှိနေပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပြည်တွင်းလက်နက်ကင်ပြည်ပခန့်တွေကြောင့်နိုင်ငံတော်ဝန်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးဒုက္ခသည်တွေထဲမှာစကိုင်းတိုင်းကအများဆုံးဖြစ်ပြီးစကိုင်းတိုင်းလူဦးရေရဲ့15ရာခိုင်နှုန်းဖြစ်တဲ့လူဦးရေ8သိန်းနီးပါးဟာစစ်ဘေးဒုက္ခသည်ဖြစ်လာတယ်လို့ ISP မြန်မာကဖော်ပြထားပါတယ်။အခက်အခဲမျိုးစုံနဲ့ရင်ဆိုင်နေကြရတယ်လို့တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့စကိုင်းတိုင်းစကိုင်းမြို့နယ်မြင်းဆယ်ကြီးရွာကစစ်ဘေးဒုက္ခသည်တဦးက RFA ကိုအခုလိုပြောပါတယ်။စားဝတ်နေရလဲတော်တော်ကိုရုန်းကန်နေရပါတယ်။ဟောစားတဲ့လူကမိရစကားလေးတွေကျိုးမိုးတာကလည်းဒီရနေ့ရဆိုရင်ကိစ္စမရှိဘူးကွာ10ရက်ပိုင်းလောက်ရှိလာတဲ့အခါကျတော့ကျွန်တော်တို့ကတော်တော်လေးပဲအခက်အခဲတွေဟာမျိုးမျိုးကြုံတွေ့ရပါတယ်ကွာဆောင်းဝဲအင်းကြီးအနှွေးတွေကစဆောင်းကားစပေါ့ဗျာအာရီယောကျွန်တော်တို့ကကြုံတွေ့နေရပါတယ်ခင်ဗျအာဂီယာငါနေပြီးတော့မှကျွန်တော်တို့ကိုကူညီပေးရတော့အကောင်းဆုံးအတိုင်းနဲ့အလွန်ပေါ့ခင်ဗျဘာပဲကူညီပေးပေးပါကမ္ဘောဒီးယားနိုင်ငံကအာဆီယံဥက္ကဋ္ဌတာဝန်ယူထားတဲ့ကာလဖြစ်တဲ့2022ခုနှစ်မေလ6ရက်နေ့ကကမ္ဘောဒီးယားနိုင်ငံဖနမ်ပင်မြို့မှာမြန်မာနိုင်ငံကဒုက္ခသည်တွေအတွက်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေအမြန်ဆုံးပေးအပ်နိုင်ဖို့ဆွေးနွေးညှိနှိုင်းခဲ့ကြပြီးစစ်ကောင်စီရဲ့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနကတဆင့်အကူအညီတွေပေးအပ်ဖို့သဘောတူခဲ့ကြပါတယ်။ဒါပေမဲ့တကယ်လိုအပ်နေတဲ့ဒုက္ခသည်တွေအကူအညီမရရှိသေးဘူးလို့ဒုက္ခသည်တွေနဲ့ဒုက္ခသည်အရေးအကူအညီပေးနေသူတွေကပြောပါတယ်။ဒီကိစ္စနဲ့ပတ်သက်လို့စစ်ကောင်စီရဲ့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဦးကိုကိုလှိုင်ကို RFA ကဖုန်းနဲ့ဆက်သွယ်မေးမြန်းဖို့ကြိုးစားခဲ့ပေမဲ့အကြောင်းမပြန်ပါဘူး။မြို့သားညီညွတ်ရေးအစိုးရ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကတော့စစ်ကောင်စီကတားဆီးပိတ်ပင်တာကြောင့်အာဆီယံအနေနဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုချိတိယယောက်မပေးနိုင်တာလို့ RFA ကိုပြောပါတယ်။အာဆီယံကနေပြီးတော့ဆောင်ရွက်ခဲ့တဲ့ဒီဇိုင်းဆန္ဒမှုအကူအညီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ဘာပဲဖြစ်ဖြစ်လေးစားတယ်သို့တော်လည်းထိထိရောက်ရောက်မထောက်ပံ့နိုင်ဘူးဘာကြောင့်လဲဆိုတော့စစ်ကောင်စီကဒီဒီဇိုင်းဆန္ဒမှုအကူအညီတွေကိုတကယ်လိုအပ်တဲ့လူတွေရှိထိထိရောက်ရောက်ရှိအောင်မဆောင်ရွက်နိုင်ဘူးဘာကြောင့်လဲဆိုတော့ပြည်သူအများစုကဒုက္ခရောက်နေတဲ့ပြည်သူအများစုဟာဒီတော်လှန်ရေးအင်အားစုတွေဖြစ်နေတယ်ဒါကြောင့်မလို့ဟိုထောက်ပံ့ကူညီမှုအတွက်ကိုပိတ်ပင်တားဆီးကြတယ်ရှိဒါရီဟာအမှန်အရေးကြီးတဲ့ထောက်ပံ့မှုလိုအပ်နေတဲ့သူတွေဟာထောက်ပံ့မရဘဲနဲ့ဒုက္ခခံစားနေကြရတာဖြစ်ပါတယ်။ဒါပေမဲ့အင်ဒိုနီးရှားနိုင်ငံကအာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုမကြာခင်မှာဆောင်ရွက်တော့မှာဖြစ်တာကြောင့်လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးရေးကိစ္စတွေမှာဆောင်ရွက်ပေးနိုင်ဖို့တတိချယုံကြည်တယ်လို့ဒေါက်တာဝင်းမြတ်အေးကပြောပါတယ်။တကယ်တော့အာဆီယံမှာဒုက္ခသည်ဆိုင်ရာအဖွဲ့အစည်းအခုထိမရှိသေးတဲ့အတွက်အာဆီယံသဘာဝဘေးအန္တရာယ်ရောဘားသက်သာရေးအဖွဲ့ AHA စင်တာကဆောင်ရွက်နေတာပါ။ဒါကြောင့်လူသားချင်းစာနာမှုကူညီရေးဆိုင်ရာအဖွဲ့တွေကလည်းဒုက္ခသည်ရေးဆောင်ရွက်မဲ့အဖွဲ့အစည်းတည်းရဲ့ဖွဲ့စည်းပုံလိုအပ်နေပြီလို့အရှေ့တောင်အာရှနိုင်ငံများအဖွဲ့ကအာဆီယံကိုပြီးခဲ့တဲ့သတင်းပတ်အတွင်းတိုက်တွန်းထားပါတယ်။ကရပီနယ်ကစစ်ဘေးဒုက္ခသည်တွေကိုထောက်ပံ့ကူညီပေးနေတဲ့ရင်းနီလူခွင့်ရေးအဖွဲ့ညွှန်ကြားရေးမှူးကိုပညာကတော့မြန်မာနိုင်ငံကစစ်ဘေးဒုက္ခသည်တွေကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးနိုင်ဖို့အတွက်အာဆီယံကအလုပ်မဖြစ်နိုင်ဘူးလို့ RFA ကိုပြောပါတယ်။ပူပင်လင်းပြောရင်တော့ကျွန်တော်တို့ကတော့အာဆီယံရဲ့နဲ့ဆက်ဆက်ပြီးတော့မှလေဟိုဒီ2000ဝန်းကျင်ကတည်းကဘာ2000ဝန်းကျင်နဲ့2010ဝန်းကျင်ဆက်ပြီးတော့မှဥပင်းနေပြောရင်တော့ဟိုပို့ပြီးတော့မှဟိုအနိကစောင့်ကြည့်မိတော့ဗောနော်ဒီ blueprint တို့နောက်ပြီးတော့မှသူတို့ရဲ့ human right အချာတို့ဗောနော်အာသူတို့နောက်ပြီးတော့မှသူတို့တိုင်ကြနေတဲ့လူခွင့်ရေး process ကိုကျွန်တော်ကြည့်လိုက်ကတည်းကကျွန်တော်ကတည်ထားပြီးတာပဲအာဆီယံကအလုံးမဖြစ်ဘူးဆိုတာဗောနော်ဘယ်လိုမှအလုံးဖြစ်ဆိုတာတည်တယ်တိုက်ပွဲတွေနဲ့တူစစ်ဘေးဒုက္ခသည်တွေလည်းပိုတိုးလာနိုင်ပြီးစစ်ကောင်စီရဲ့ပိတ်ပင်တားဆီးမှုတွေကြောင့်လူသားချင်းစာနာထောက်ထားမှုအကူအညီပေးနိုင်မှုတွေကလည်းပိုပြီးကျက်တဲလာနိုင်တယ်လို့ကုပညာကသုံးသပ်ပါတယ်
Papa. Hello. Jauh. Ni. Saya anak tengah bina apa? Nengah tawan lelak kain bunga muli papa labi. Sekarang dah, magui dah. Kecil bina, kaya bina, kian bina, cium bina, mom bina, jekai bina ne, siap bina rumah, tak boleh lebih buat kita apa? Orang sungguh tak biadu le, do labi me. Ludajen sana musanya aku ni pebo maro, akan tadi si ni lelu. Ula tamaga ludajen sana musanya ni nayo, yuan ocha ga, pikir lelaga, terentuk bian tabale. Tapi me, dilo ludajen sana tautamu aku ni rumah meja busure, weban tanwego, tak tua si bo. Jareka wenyau lokai me apa si rumah, sekarang si ne, bubang sanya nai ne, kuen yeri meja si ni lelu. Sete yashi hamri ne apa si tare, tenaga mahabuya lelai apa, musang nyaja mu, uteng tunga biar bale. Nagi ka salu nampai umi mana yang cikir disaster newso mana di tawa biaya ni jangan PP kena jual jual ni kan beri pakai jangan terpisah dari luar PP, macam jauh jauh lah jauh jauh lah. Anak soalnya bukan sahaja, pelari bukan sahaja ni. Anak ni ka di jari ya window macam fuzi ni ka, soalnya tu utara pada biro tu, amiai bukan sahaja tu jari, jangan aku naik amiai sih le, soalnya pelari luar naik le. Adi bawa mudi itu tu macam jari le terlalu mahal ni. Anak wo tunggu macam soalnya jangan luar dia. วิบังหูเดียวจะนั่งรถไถเลี้ยวติดต่อตัวไปเลยเลยยาวไปเสบียดูการเดียร์ยืดด้วยชอบจับผู้สวยน้อยิ่งกากวยจะพูดปีเดียฟด้วยแต่ยังตั้งเล่นนักการจะพูดเรื่องเนี่ยตามมาเจ้าตาปีดูเรื่องนี้ได้ในยามรีมาแต่พูดมาเพียงสองบูรุเรื่อยเลยอุตติงทุ่งกับเปล่าเลยอาราฟิกาพิจูทาร์เซนเวียสิ่งของสิ่งเลี้ยงจังแต่แค่หูเนี่ยพันสิ่งแต่พิจูรีจังนั่นท่านนั่นสักหนึ่งเดือนสกายมาคุยมันเดลีก็เช่นกันยาเช่นจะขายกันยังเนี่ย ช่างปีเนี่ยสาสีเนี่ยไต่เนี่ยปีเนี่ยกูมาซูซูบ้านลู่ชาวยาลีจะชาวอู่ตีส่งเงาบาร์เลยถ้าจำยามานั่งงานก็สิบเอ็ดดอกกระเดือกูสิ่งของสิ่งเนี่ยมาปัตตาเพ่แต่ชาวนี้เลี้ยงวันนี้กูยี่เป๋บูนั่งงานก็กูไต่ต้นบัวลู่เรื่อยลู่ยามานั่งงานลู่คนยี่คนเนี่ยพีเอชไอเนี่ยมูจังชูใจมูอุจจาวเงาเปล่าเลยยี่นี่คือดูดีดูบ่อยเอาด้วยสุรากาสิบแปดก็ยามามูเนี่ยลุงสังเนี่ยดีเลยยี่ดีจังยาสมุริจัง คือดูดีโอเมอเมดีพี่บิดอดียาดีดูดังลูเล่ขันยาเรื่องจังลุงยี่เนี่ยปะเนาะส่วนดีสิ่งที่เกิดสิ่งคุณยี่เรื่องคุณยี่สุรากาเล่ลังกาเวฟลูมาไม่พี่เนี่ยเกี่ยวกับส่วนนั่งเงินก้าวไปดีที่ชัวร์ดีลูเอาลูญาเอาดูเล่ดามิโอชูซาร์สุดาดีเป็นมิชิเดฮามิโอเนาะส่วนถ้าจะมองเจนโรโร่นั่งเงินก้าวอุตินจันนี่ลังกาโร่สิ่งที่เนี่ยมาพัฒนาเป็นเนี่ยจะช้าหนีดีเนี่ยคุณยี่พี่บุตรเป็นจังลุงอุตินจันกูลาตมกาลูดานี่สานามุสัญญาหินายยงย
နေရသူ 1.5 သန်းရှိနေပါတယ်။အခုနှစ်သက်မှာလည်းလက်နက်ကင်ပြိပကတွေဟာလက်ရှိအခြေအနေတိုင်းဒါမှမဟုတ်ပိုဆိုးလာနိုင်ခြေရှိနေပြီးလူသားချင်းစာနာထောက်ထားမှုအကူအညီလိုအပ်သူ 18.6 သန်းအထိရှိလာနိုင်တယ်လို့ UN OCHA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။ကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်အောင်စု Washington DC မြို့တော်ကနေတင်ပြပေးခဲ့တာပါ။